ရတယ်သုံးသတ်လို့ရတယ်ချို့ဘာသာတရားတွေကဝေဖန်လို့ဝေဖန်တာမကြိုက်ဘူးသုံးသတ်တာမကြိုက်ဘူးပြောတာမကြိုက်ဘူးသူတို့ယုံကြည်ထားတဲ့ဘာသာတရားကိုအပြစ်အနေနဲ့ပြောရင်ငရဲကြမယ်လို့ဖះကအပြစ်ပေးမယ်လို့ဒါမျိုးတွေရှိတယ်အဲ့တော့တခါအဲ့ဒီလောက်တယ်မို့ဖဲနဲ့သူများဘာသာကိုသင်ယူလို့ရှိရင်အဲ့ဒီဘာသာဝင်ဟာအပြစ်ကြီးတယ်ငရဲရောက်နိုင်တယ်ဆိုတဲ့အတွေးခေါ်တွေကလည်းရှိထားတော့ University တွေကပပနနနဲ့ Teaching လို့မသုံးမဲနဲ့တခါလေ Philosophy လို့သုံးတာဥပမာ Buddhist Philosophy Christian Philosophy Hindu Philosophy သုံးတယ်တခါလေကြတော့လေ Ethics လို့သုံးတယ် Buddhist Ethics Christian Ethics Ethics လို့သုံးတယ်အဲ့လိုသုံးခြင်းဖြင့်ဘာကောင်းသွားလဲဆိုတော့တခြားဘာသာကိုယူဆထားတဲ့ပုဂ္ဂိုလ်ကလည်းဥပမာဆိုတော့ဘုန်းတော်ရဲ့ဗုဒ္ဓဘာသာနှစ်ကသီလနဲ့ပြည့်မဆူထိုးပါတော့ဘုန်းတော်ဒီအနှစ်သာရပိုင်းကသီလပဲပြောပြောအဲခုနကလူကျင်သိက္ခာပဲပြောပြောလူတယောက်ဒေသလိုက်နိုင်ရမယ့်စီကံပဲပြောပြောသူက ethics လို့သုံးထားနောက်တစ်ခုကဒီteaching ပဲပြောပြော philosophy ပဲပြောပြောဘုန်းတို့ဘုရားဘာသာကဘလောက်သဘောထားကြီးလဲဆိုတော့မိမိရဲ့အနှစ်သာရပျောက်မသွားရင်ဒါဘုန်းတို့တို့ကဝိရောမိုင်းကိစ္စမရှိဘူးစိတ်ဆိုးစရာအကြောင်းမရှိဘူးဘာကြောင့်လဲဆိုရင်သူ့ရဲ့အနှစ်သာရက၅ပါးသီလဆို၅ပါးသီလပဲသူ့ဟာသူ ethic Buddhist ethics သို့မဟုတ် universal law ပဲသုံးသုံးအဲ Buddhist teaching သို့မဟုတ် Buddhist philosophy ကိုကျင်းသိက္ခာနဲ့ဗျမစုတရားတွေမေတ္တာကရုဏာမုဒိတာဥပေက္ခာဥပမာမေတ္တာကရုဏာမုဒိတာဥပေက္ခာကိုဘုရားဘာသာဝင်မဟုတ်တဲ့လူတယောက်ကိုသွားပြီးဒါ This is a Buddha's teaching This is a Buddha's advice ဒါဘုရားရဲ့အဆုံးအမပဲဒါဘုရားရဲ့တရားတော်တွေပဲလို့ပြောရင်သူတို့တွေကကြောက်လန့်ထိတ်လန့်ဟာတို့တော့ဘုရားတရားတော်တွေလေ့လာရပြီးနားရပြီးဆိုသူတို့မှအပြစ်ရှိတယ်လို့ difficulty သူတို့မှအပြစ်ရှိတယ်လို့ခံစားရတယ်တော်တခါလေးကိုယ်စိတ်နိုင်နိုင်မရိုင်းမှုဆိုပေမဲ့လို့တချို့နေရာတွေမှာအများကြီးရှိပြောစရာတွေအများကြီးရှိအဲ့တော့ဒါက academic သဘောအရဒီတက္ကသိုလ်ကကတိကတွေ professor တွေက academic သဘောအရ Buddhist ethics ဒါ Buddhist ethics ပဲဘုရားဘာသာကြီးယူဆတဲ့အတွေ့အခေါ်ဘုရားဘာသာကြီးကျင့်သုံးတဲ့ကျင့်သုံးခြင်းနိဥပရေဘုရားဘာသာကြီးလေ့လာတဲ့ဒီပညာရတ္တိဆိုတာဒါ Buddhist ethics ဆိုသုံးလိုက်တာသောမဘုရားဖလော့ဆော်ဖီအဲ့ဒီနည်းဖြင့်သုံးအောင်သူက ethics ဆိုတဲ့စကားလုံးကို philosophy ဘာသာရမှာထည့်တယ်။ဒါကြောင့်မို့ ethics ဆိုတာ philosophy ရဲ့ branch တစ်ခုပေါ့ the branch of philosophy သူတို့သုံးတာ။သူကဘာနဲ့ဒီဘာနဲ့ဆက်နွယ်လဲဆိုတော့ ethics ဆိုတာ morality နဲ့ကိုကျင့်သိက္ခာနဲ့ဆက်နွယ်တာပဲ။အဲ့တော့အဲ့ဒီကိုကျင့်သိက္ခာနဲ့ဆက်နွယ်တဲ့ဘုရားဘာသာ Buddhist ethics ဟာဘာတွေကို तू ကခွဲခြားစိတ်ဖြန့်လဲဆိုတော့ तू က good or bad ကောင်းတာနဲ့ဆိုးတာဒီနေရာဖြင့်ကောင်းတာနဲ့မကောင်းတာကိုခွဲခြားပြီးတော့ ethics ကပြမယ်နောက်တစ်ခုက wrong or right ပေါ့ right or wrong ပေါ့မှားခြင်းနဲ့မှန်ခြင်းကို तू ကဥပမာပေးမယ်နောက်တစ်ခါကျတော့ virtuous non virtuous ကိုကျင်းသိက္ခာရှိခြင်းနဲ့မရှိခြင်းတွေကို तू ကခွဲခြားပြမယ်ဒါ Buddhist ethics အဲ့တော့တက္ကသိုလ်ကြီးတစ်ခုမှာဘုန်းတော် philosophy ဘာသာရမှာ Buddhist ethics ကိုသင်လို့ရှိရင် ethics ဆိုတဲ့အနေနဲ့သင်လို့ရှိရင်ဘုရားဘာသာတွေရောဘုရားဘာသာမဟုတ်သူတွေရော academy ရာသင်ရတာ comfortable ဖြစ်တယ်စိတ်ထဲမှာတက်တောင့်တသာရှိတယ်အဲ့ဒါကြောင့်မို့သူက ethics ဆိုတဲ့အနေနဲ့သုံးလို့ကိုယ့်ဘာသာတရားကိုနှိမ်ချတယ်ဒါလို့မမြင်စေခြင်းမူphilosophy နဲ့သုံးလို့ကိုယ့်ဘာသာတရားဟာနှိမ့်ချသွားတယ်ဒီလိုလည်းမမြင်စေရှိမှုဒါ academic ဆိုတာရှိတယ်။ဒါကြောင့်မို့လို့ academic ဆိုတာလူတွေရဲ့လူအချက်တွေကိုသို့မဟုတ်တိုင်းပြည်ရဲ့လူအချက်တွေကိုသူက guide လုပ်ပေးလို့ရတယ်။သို့မဟုတ်ကန်လှုပ်နိုင်အဲ့တော့ဒါနဲ့ပတ်သက်ပြီးပြောမယ်ဆိုရင်တိုင်းပြည်တစ်ခုဟာပညာရေး system နေနှိမ့်ကြရင်အဲ့တိုင်းပြည်ကဖော်လင်းတောင်းမယ်အောက်တန်းကြလို့လူတွေလည်းအောက်တန်းကြလို့တက္ကသိုလ်တွေလည်းအောက်တန်းကြလို့ပ
ပညာရည်ဒီကောင်းမွန်တဲ့စနစ်တမက်တစ်စနစ်တမက်တစ်ကြရတယ်ဆိုရင်အဲ့လူမျိုးတွေကထထမ်းရောက်သွားတာတမ်းပြီလည်းပဲထထမ်းရောက်သွားတာအဲ့တော့အဲ့ဒါတွေကိုသိဖို့အရေးကြီးတယ်အဲ့တော့ဘုန်းကတနေ့ဒီလက်ချတစ်ခုမပေးခင်မှာဒီနေ့နိုင်ဝက်ခံရပါတယ်အဲ့တနေ့ကရပါတယ်အဲ့တနေ့မှာဘုန်းကပထမဆုံးဘာလို့ရမလဲဆိုတော့ဘုန်းတို့မြန်မာပြည်ကငကိုယ်တော့ငါတကားပိတ်ဝါရနဲ့ကျင့်သုံးထားတော့အခ
ยูซาเรียจะจ้องได้พี่นี่แม่สู้เปลี่ยนอะไรแค่อะไรเนี่ยปัจจัยวิภาษีเลยสุดรอดที่เอริอดุยขอริบูเปลี่ยนมือด้วยพวงอันเดียนี้บริสเอติกส์กูผู้ชาเป็นมั้ยเราเปลี่ยนยามอะไรเราเปลี่ยนยามอะไรแต่การุงอ่ะอุบมาเลยตะคุเป็นมั้ยที่ชั่วลุริยาเปลี่ยนยาตะคุเต็นโนแม่สู้ยัง it's very difficult เสียมาอีริบอยู่ระติดขัดอะไรเสียอีริบอยู่ระติดขัดอะไรไปอยู่ระที่กันนั่นจ้ารู้ป่าใดก็ขัดอะไรมั้งกูเสียด้วยขอรีคอนเซปต์ดีไม่ติดเงี้ยมือสูดีป่าใดก็ขัดอะไรติดเงี้ยเนี่ยสูป่าใดก็รวยอะไรป่าใดก็ขัดเช่นไม่ขัดจริงอ่ะกูเสียเนี่ยเลยสายนะกูเสียก็ติดจริงขัดอะไรกูเสียก็ไม่ติดเงี้ยติดจริงมันแค่บุรวยเลยไม่ติดเงี้ยขัดแล้วพอเมริกามาเนี่ยรู้ว่า จำได้ตรงนั้นคลีเดียกูมีเลยพูดเมริกาจะรอตัวกูยังมีจ้าบ่ป่าใดก็มาจากคลีเดียลิซังงาเจียอยู่อ่ะแม่สุบารอเมียจ้าก็จะเนี่ยอาก้ายูนิตตัวมุคลีคุณเสลาอยู่อ่ะแม่ส่วนตัวมาเรียกว่าแม่คอร์เจเนอเรชั่นเรียกว่าแม่คอสเรียอยู่อ่ะเอร่าลีเปียบีส่วนอิเล็กทีฟเอเดียนเนี่ย ใจเด็ดบ้าใจเด็ดดังวิญญาณเราพูดว่าเบียนนั่งจังนาฬิกาเดียวด้วยตัวเดียวเลยไม่จีเลยเฮ้ยแม่งาอิเล็กทีฟคอสที่นายอยู่เนี่ยบ่ตรงนั้นเราอยู่เสียชีเลยเบียดดังนี่รวยเลยลูกไม่รอตัวบาเบียวเลยสิรอเช่นพี่อันเนี่ยแต่ก็ดูเลเวลมาพี่อันทำได้ป่าใดยัดดีฮะดูเลเวลเนี่ยตัวรอเส้นชีวิตได้ เบียร์อาม่าลอยเรือไปเรือสุราไม่ใช่บุหรี่ไอ้ตะคุรอชีเรือไอ้เช่นพี่อาก็ไอ้ปัจจัยกูเสวนซาเองลอยเลยไม่ได้ไอ้ปัจจัยกูเสวนซาอุจุเคลย์ไม่ได้ลอยจริงแค่จริงสุราบ้านเนี่ยใช่เนาะเสวนซาจริงเสวนซาจริงเนี่ยใช่เนาะแต่เมื่อแต่ก็ดูมาปีนี้มาติดใจเนี่ยคลีบูตุ๊กจีดกันไงเนี่ยดูอาเบลูไม่เอาไอ้ที่ติดใจยัยเปล่าเยี่ยบาร์สุราเสียก็ เสวนสารของพี่ว่าเลยไซโคโลจีตัวพ่ออย่างพี่เสวนสารอะไรเนี่ยไอ้ตัวเสวนสารเนี่ยทุกอย่างเนี่ยอธิบายได้ยากรู้อะไรไหมนอกจากพูดโน้ตจำมาได้นี่เลยก็ไม่เจ็บเช่นไม่เจ็บยากที่กำลังจะรู้ absolute นี่comprehensionโลกนี้ตัวพ่อบอกว่าตัวเรนี่ก็ไม่เจ็บเพื่อนเนี่ยสารีว่าไม่ยากเรนี่เดียวเต็มมาเลยพูดโน้ตนอกจาก education ก็เจ็บเอาอามาเบเบเนี่ย comprehension บอกดาวน์นั่นเลยตัวพ่อบอกว่าเต็มเนี่ยนี่เลยเราใช้ได้นอกจากนี้สวยสูงลงอย่างนั้นพูดก่อนนะบอก formula รู้ที่อยู่รู้สูตรเจ้าเสียชินเจ้าทลายเจ้าเนี่ยอะไรอะไรมาลูกอาเป็นเนี่ยมาเจ้าเป็นเนี่ยตัวพ่อตัวบ้านเนี่ยตัวอะไรย้อมมาสูตรย้ายไปเลยเออดูว่าที่นี่มาพาลูกเลยสุดรอเจ้าบ้านมาเซนโครันสวยชีเลยตัวเจ้าบ้านนี้อะภาษาเปียดนาตะกูพิเศษเนี่ยมาตัวมาโครันสวยไปแล้วตัวน่าชีเลยตัวบ้านเลยสุดรอที่มุสลิมจังกันโครันเปียร์รำมือตัวมาโครันสวยชีเลย แต่ข้ามาแต่ก็ตัวโปรเฟสไซต์เดียวกันพงศ์นิวาสิยาวดูรู้ยังทรดิชันยาไปรู้เลยสิยินุ่งเงียบยินุ่งเงียบไปแล้วข้าจะรอดูรู้ว่าเลวดีรู้ควรเลยเนี่ยรู้ว่าขันยุทธาว่าเลวพงศ์นิวาสิยินุ่งเสกเงียบคุยบ่มายินุ่งเรียกเชียงจันทร์นี่โอเวอร์ฟลูปที่นี่นะคะโปรเฟสไซต์เบียร์เลยเชียงพิอาร์เลย ยินดีบ่มายินดีเรื่องว่ายินดีก็การเชียงจันทร์นี่วิเชียงพิอาร์เสร็จแล้วเสร็จแล้วนี่ตัวมาเป็นลาบอยู่รอพูดเนี่ยบาบอยู่เลยสุดท้ายเจ้าดีตาเว่ยเลยเขามีเอาหน้ากันเลยที่ได้ไหมคอนเซปต์ด้วยคนนี้เนี่ยคนนู้นพี่เชียงนี่เราพูดเบียวเลยเว่ยเชียงจันทร์มาเลยโอเคละภาษาเปียเปียคนนู้นเชียงจันทร์คุณเลยแต่ก็ตัวเจ้าตัวเจ้านั้นเสียสมาร์ทโฟนภาษาเปียเปียภาษาพี่ดูภาษาพี่ไม่ใช่เนาะ
想家没，而且说都啊，爸妈也忙不过。哎，罗巴罗阿姆来说，碰点家的把在话的我 knowledge 的我，将来将努力压钱了没压钱了？哎，罗说五百马里的苦逼没，碰罗的 memory stake， memory stake 嘛 ，memory 的浮现呢？哎，你 memory 的我，那他搞那 program 的太罗压了。telephone 嘛，我拆了呀啦 ，computer 嘛，拆了呀啦，哎呦，哎呀，把路啊！这就 finally， 路么是奶奶，都没拿来 finally， 把路不一样么？地理路不一样么？地理路不一样，把别多么咯 ？space 家么？哎，这家嘛 ，deep program 我断了呀，哎，来看啦，来看啦，过去 telephone 都呢 ，memory stick 也都呢，替代么？不如现在呢，脑袋变伢也得天天看嘛。这就给啥个？对口啥子没出？说朋友对中立表表，朋友 philosophy， 朋友 B 一个 comparative study 呢，里拉的巴达里亚南先杰，可能加入一表的了不 ？Eastern religion， Western religion， 朋友加入都都呢 ？Eastern tradition， Western tradition 不？朋友现在个培养的亚罗里都。Confucius to Baru so that he knew the Eastern religion to that matter, Eastern tradition. Now then, the Bible Baru to a Western tradition to Tone. Now we're going to get into Eastern teaching. And the Tone Kama, a Twiko Jemma too, India Jemma too. And the philosophy UV is a Puma Chowla Lao Conkite. Chowla Conkite of Pajanless Rock. Pono Shi Danga, Padayat Ku Lila Lushi.Decision take load, decision mian ne load, decision load am mian ne. Tua main mana, main mana, kau yang kau ne, makau yang makau, decision take biro mian ne. Mau tengah jenih awal dah mac, jadi nak lihat khusyin ni, tengah jenih dah berbagai macam le suin, ada berusung piam. Tengah jenih awal jadi nak berbagai macam le piam berusung piam lor. Hu tengah jenih berbagai macam le suin, hu tengah jenih ni tu berbagai lai de piam ni. Di tengah jenih lai, hu tengah jenih tu berbagai lai de piam lor berulur.你要是老妈呢，不要么了？你要是老妈呗，不要么了？不要不要么了？哎，你妈 ，decision 啊，一没当安的事了。说 ，now time philosophy 个 decision 没落，超拉老多嘛，不管 A 几个国没得有 ，now 搬家嘛，就第二个，是吧？都也一堆，都也一面当都表达呗，这下不贵，蛮的呀，都表露没有。这么多啊，最高兴啊，不如皮拉来说了，记不？我们说白了 ，you are very stupid。没哈，因为他妈从台内不过说谁说嘛，咱们说不啦，谁说啦？不如现在 concept 呢担心，过嘛没事的，蛮低压水，过嘛没事的低压水，谁说咱们落伍的？你按个从阿边路表演，谁说人过好路了，没路了？好你都撇大波，好路谁说大波？没人谁说在教我们去。然后这个狗，刘德华你拉比罗，别点没，是说没把人家说表难的了，好个啦，表难，谁说人来不难咯？表难的了，不如说您在哪里？您表哪里？俺们都去忙忙，过忙没去，谁说在没去？这个人家咯，这个忙的也不该表演。是说见路爬路出来，过马西的西里亚乌都过在比拉莫布，都天呢都西天马西的，哈里呢特别大波嘛，不能漏的。哎，还有个啊，上次也就未来你们说偏爱的呀个，第不他妈从多大出的的，多大出你的路个，第二个拉表路，第二路个多大出的出现，第二路个不他妈路的不买的的，都啊谁的谁搞你乱的，第二路个没乱的有爱情嘛。谁讲乱呢？路呢？没乱呢？路所以不是话相对喏。谁讲没乱的呢？路也相对了。他妈这个不嘛是吧？亏有呢？亏讲干不就难喽？亏讲难嘞，路表了。我路话谁说呢？谁说的路过啊？都表不就难么喽？过难嘛不？过啊表没嘛不？俺没得事的。俺都话 decision 路的哈，都脑袋也得有的。decision 我得没路，不像你说咯。The opinion lu idea lu sura lu dia ye concept ba phit tu aman dia mo aman dia so tru ba da dia so yin thara phaya thakin ma ti ma phu lu ba da dia so yin bdu ma ti ma lo phaya ma ti phaya ba ti loka ye tabo wa
Majin Manin Sura, Piada Kenu, Drubada Yasu Tawara Piadu that Dina Lu Drusa Tarago, Puno concept Lulu Shi, a decision low in a decision of Madabar. Tell now Danari in it, Puno Degaduma Sama Yidi Suin, through at the Kubu Mei, the decision loaded Pimune Mopene, it depends. Pava Mimi, it depends. Pama Janari, Nyan La Menya Mula Mei. I think Yana Vesu Baba Dwabido, Babio Dwabido, decision Babuavi. D Mandali Degadu, Jana Janguri, Dola, Madola, the Blue Femino, it depends. Pau Mijinalo, Pau Biojinalo. Degadu Janari Nyana, Janguri Bu Nyana, Bio and Blue Biomero, it depends. Peniama Biora, Pau Biojina, decision Luau. Sama Yerakare, Degadu Janari Benedu, Ah, Chimaru Nangapina Yerom Biovaro. Dodogo Amiara, Dodogo Nyanes in Baba Dwibro, Decision Baba, Luani Aramato, Pono, now then philosophy Jaro, Pono philosophy Yula Kajaro, Bayale Suro, Eddie Chola Long Nirakama, Poma, Eddie the Boda Bawa Lidi, Tidoro, Chukisa Lidima, Sitema Debido, Affirmative Pido, Emotion Pido, Uma Suaro, Nagoasu, eh, Malunia Lare, Yu Chojin. Chojin Bioin, Chore Luga, and the proper devil. Tomo, Pesan Shijin, Machijin Bioin, Shida Lugu, Miaude, Machida Lugu, Nene Lubior. Loka era Gondeka of Bior. Gondekas were Tenshare Yao, Gondadi Lubior. Ludiawa, Peroma Gure Dares, Ya Alun Dares, or Loka Ima Machu. Prove it, Ponda di Bia. Ludioga Pone, Yashire Suin, Dua Pomone, Yashira Dain, Poma Dure, Yabura Dar, Daula. เออเตชะบ่เว้ยตูอ่ะพ่อมุ่นเนี่ยยุบช่อราตายเองพ่อมาตูเนี่ยบาตาไม่รู้ยุบช่อราตาแม้ตูอ่ะพ่อมุ่นเนี่ยซาดอราตายเองกูอ่ะตูเนี่ยบาตาไม่รู้ตูอตาอยู่เว้ยเราไม่ขึ้นน่ะเออละคันล่ะနိုင်ငံတကာကြီးเนี่ยဖိုက်မယ်နင်တို့อตาอยู่เว้ยမဟုတ်ဘူးကတို့ကလည်းနင်တို့อตาလည်းအများကြီးတယ်အဲ့ဒီသဘောလေးတွေတည်သွားတဲ့ခါကျတော့လူတယောက်ဟာညာညင်းစိုးခြင်းဆိုတာကအခြေအနေပေါ်မူတည်တယ်ဒါမှမဟုတ်သူတို့
ego, nai bindi ne samu pi kai biro, ada decision lo daha, loa mdiawa ude, nau dai nari a biora, puno bama bima diala mdiala, it depends, ada puno mbiawa uno, doi jama hula, it depends, ho gala blu biawa maro, ma so pia bane biawa ni so pia lai dira tua, ho gala, ada apo, tua di, teni lo ni wu. Psychology the boy, don't lie, Pono hodenia, Philippine, clearly than do it. Through the joint, Tongus or Drillar, Pono Jatongus or Drillar. Everybody is a Namadega, the high school Bianago, free education, Pidene, Lupoma, Samari, and Ajira, and a longer than Henny Lagaro, high school, free education, Pidwal. No Jushin, Jushin Melure, Bianya, Mu Pidemare, Teku to John Jona, not a Jushin Jamlobu. Atane Mave Siasamariga comprehension Nale on Biobiro, Janechima, Janeching at Ruya Kuva in Shame. Ero Kujaro Dane Ma gong on the bomb about the Kajaro, a Piema Jushin Yuaro, Jaunari Chaining Gu, Siasamaria Luyuta, Hola Mola. Haha. It depends Lobali. Jaunari Lobani Hogala. Tua eraga balus lo, jusi melurap di nyai mugu meyau deh tu jo. Siapa idea le bedru cini kong kanya mam le? Eri cini mugu meyau deh tu jo, cini am luar pepi. Yo Amerika mah high school mah, tau jangan ni suhing, hawa mah beu. Seni dengeng ni mah tu ya kubai ni cide. Jauh nari polong tuan kamla high school mah, tua tu poni jang tu tamas school lam la, kita tua di mala, yiku mala kita tamu ribo. Tadi tu ya kubai cini. Pemah biya kubai cini apa beu cino? Jangan-jangan dari bercinta, kau bercinta bercinta.
telephone itu kuna miba u line cinga kuba in cima mula, okelah, aku sepo ni pola ro miba di line lo dekau na, tapi bermale so di male so macau malu lo tua budau yau, okelah, tua cupon jaro line lo miao, cuma tapi bermaru tekadu masu tekadu cangga line phone pi de dojau tapi line lo miao, ta line lo miao, tapi sepo jaro line lo yala miao na. Handphone, handphone gora, no, papa biar handphone gora, lekang phone bo, lekang phone tu yang lenu ya. Tapi bermalah, tapi bermalah so mandi dek tu jangan jangan dah jangan yau na, di malih so bermalah. Erah diri sih. Erah phone tu, eri tu ye decision lo dah cibo. Takali phone wa eri philosophy juzah masuk yang kau ni nau de, tu lo dua kali melayan, nampak jauh phone wa nahl de doa, phone wa piao miang dua la. Nau dah dua kali dua piao miang ni we dua la, emang piao miang dua lo de le, no? Erah hangu jah nau tu lo ne, nau dah ngah phone lo ne piao miang ni miang le. Uma suara, cuci yuk sini ni ubi, biar biar. Ia semena aku kau lupa kaji. Pono wa, si ne naku penai thare, sekarang biar si ne naku penai thare biar. Turu wa north ne south, miao ne tangu penai thare biar. Pono wa si tang tau ia lu biar in, east ku si tau biar, si ye tang ye tang ia lu biar. Si miao tang ia su, si ye miao ye thare, si miao tang lu biar. Terus jadi North dan South ku, South ku, penai thare jang, North si down down soye, North East, East North lu mabiau, lu biaru, North East, si down down soye, South East jang Saudi Asia ni, si down Asia. Elok biar mian ni dua lagi ramu dua, muda gula, ku ane ku soye, si down, English lu jadi down si. Pemasa kau dah biasa, si miao, English lu jaro miao si, dah lu, apa la? K, now miao, ajaro miao now, now down, English pemasa lu suwe no, now down down iya, English lu jaro down now down iya, down now down iya, south west, north west. Era air uli dia tu piao miang tuar, di bawah tu tuar ni, hubungan hulu tuar, sanjai meli. Air ini pun tu juga sari mah, tuir sari ya, air macam tuir ni sari sih. Air tuir kah mah dia orang tua, ethics apa piao leh sih lo, ethics lah orang tua, air konaga, macam macam, kau ni sujin, naga kujin deka sih jem sih jen ni tua, nanti thare ayahku tua tak. Concept kuwe ethics tu ethics ko academy biar biar mesuain no tuah kiri dah lara pada sekar, balas suruh ethos lah habit, tomo custom, ludiau ye legend, tomo ludiau ye luda de legend ni uta ethics tu, eri ani batu academy ni beri wena, academy ni wena le kama tuah theology de, ideology de. Identity ni, aku lomong dari itu tu. Ethics ni pihon mesuhi, ini pangtuin aku yang pun aku pihon philosophy tu boleh. Umat sebab apa? Thoughts tu, kena pihon ni, cara dia tu pihon tu. Segu belu si mana malu, pusing ah. Udah mana segu tu apa pihai dia agak tu apa? Tapi bapa dah agarana, avoid evil. Kudlada upadamara do good deeds. Tasida priyodabana purify the mind. Purify the mind. Akuduri shao kududiyari ujuza ato seku pyusyanta daha piya alo piyashin alo ye diya jinjo bhe diya jinjo ro di dwa. Ede ma thoughts po dwe kho taku. Ero philosophy shiro nga pungwa biyo biyame Dwi kho a palau yeji le suro. Dwi kho li taku ma dwa yin aripogu ya po ha audanza wari jau dwa dat. Dwi kho li taku a ma ka yin aripogu pogu a aripogu ya po wari chetan jau dwa dat. Aku di pamokha jau ji di pshin ni re pamokha di pshin ni re sure pinyan shin ni a tru ngay ru ngha sinza ke la ngara pinyan da ji pshike me su yin tru sinza la. Jangan tuah delay begu, adi dua gua cekam biro jauh lah. Tujuh bukuri kezonya yang ya,
Pan yang ya yang ya bahagia de loga ma dua orang ngerunga de bawa demar de, okey lah. Di jangdu de bawa demar de bala. Bawa demar tu ada lah. Tangja jaja, piha jaja, susu bibi ni ragu de bawa demar lu, piha pun bawa de. Elo elu ni elu semiu ne mui ye, tuah piha suraga tuah. Lulu ne mea, temu tu di nengai demar itu, di sabi demar ika. Tegali piai dia rori u, pemien jah, lu pemien le suruh, piai dia roga, loba di kau niame, loba niame biore, loba mesin belu lu, cibua male teru biora, hula mula, baru kau ni, baru decision lu, it depends, okelah, baru it depends, erahu baju siaru ia biora, loga mac cibua je suruh luriha le, loba jang cibua ramu fure. Tuah dekai cibua raga, waria ne, ti nyam je nyam jang cibua rawa, loba jang cibua ramu. Lengla waria ne, nyam je nyam jang cibua raga. Loba u lucen ne, si lau bedu atara. Dekai dan luar raga, papi de, lengla waria ne, ti nyam je nyam jang asaya, era cibua je. Tiap mutuah, piye dia raga, lucen mugu nemu piu tara. Kudri sana ne, agudra sana. Loba ne, liu ni de, wara deku seno nembo, priya dua, sanaga, sanaga, kau na ne, tuition dua pilihan, kudle sana, kudo sana, makau na ne, tuition dua pilihan, agudla sana, makau ne lucen se, tipi nyai sura, kau ne se, kau na ne sen, ne bangun lucen ne sura, loba mohu, kudo se ne, ne bangun lucena. Tru kau na ne sih ne ya muriaga loga udah kau ni pisir. Tadang itu jauh sih. Jamu tru gu pakolai suro. Kudri sana kau ne sih ne cuza atulu ya jawa. Loba jang cibua ramu bahu. Ada lekang la. Tru biar biar. Baju seroji alu sih biar. Elo dini ama thoughts aga tru naudan philosophy jah. Thoughts. It says nothing. Since I do call Musra, to the decaro, Pamadam will machine. Since I have a grand since I have a. However, thoughts works in action. It's very valuable, the more valueless. Very valuable. Say clear, a twinkle clear, a twinkle tetanus, you know, Padam will machine. Eri dua kau accounter polai dan yang terbaik ni, accounter polai misalnya cinga, eri dua kali dua liha, tamu macam ni lah, tamu jiwa ni, kau di hoi dah kusau, macam sahaja ni di hoi mubah piu jawa mana, mubah piu jana, di kuantin tu mungkin kamera, pada luar tu macam, macam sahaja dua ya, perlu lom leh tu, dua bima di dua kau di sura. Accounter perlu, accounter perlu dulu pilihan. Eri senjata segu, accounter mampu usul ini aku. Tiap naudai filosofari jaro senjata. Masa baru belau senjata itu, kui as, desa ni as senjata mas senjata, dulu pilihan lo. Desa ni senjata lah mas senjata bula. Dulu tengah lo, jauh nari. Kebiawa, desa ni senjata lah mas senjata lah. Senjata apa? Kira kau ngu masih mabir lo? Inya sanji mabir de jago, matuah nyawa kat si de kui ngu masih mabir lo? Mibai mata tu ye apa zitarasian bo? Tawa gu lebir lo di mibai lekau ma? Tu mau langli gua lekau ma? Masih gu pun bilo cai? Kui impian yau mi yau? Tu ramu senjata usu tu ciu dia tuan inya wei tuan mana ni tuan mana? Bo wei tuan ma bo? มันเส้นสายไปเนี่ยอินเดียยาวไหนมามันนะเส้นสายเลยตัวเวจังสีละเพราะเส้นสายเลยสูงมาสูบาร์โรลูดิอัลกาเลยลูดิอัลกาจูเรไรบอพเชตแต่เนี่ยสุดท้ายเลยแต่จูเรไรบอพเชตเด็กขามาตัวเลยอะไรนายกอาชีพจูบิโอจ่าเออจูบิโอจ่าเราตันจูบิโอจ่าเราจีเด็กขามาตัวภาษาเส้นสายเลยสูงตัวเอกูเลี้ยงเจียงเจ้าเม่ที่จูเรไรบิโอจ่าเราละ
tu mau curi lagi it saya kat cinta ni cima tua ribu yau dah lazat belum tak belum sih naya kau nak tanya ikut yau dah kama belajar belajar lah tua tu gua cuba cinta ni ada ni beli eh cima gua tua yau dah lu jual sama lah tu mau gua yau dek cima mah dijual belajar lah belajar sih naya sih naya dia it depends if you feel me out it depends okay la jamu tu nau dai ma name ji philosopher tiao shi de tu wa ba le so degas philosopher da ma ri ti tu wa ba byo le so nau dai twi kho ga jao shi dai ne ma tu ra ga chinou tu nge sin nou ga tin cha ga ya de a ya ri ti pa ri da mya de de a ma ri da mya de a ra ri ko pyan pi do အဲ့ဒါကောင်းနေကိုထောက်ဖြစ်ရမှာဘာပဲတွေ့တွေ့ထောက်ဖြစ်ရမှာတန်တရားစိတ်ဖြစ်ရမှာဘာပဲတွေ့တွေ့တန်တရားစိတ်ဖြစ်ရမှာဘာနဲ့ဥမာပေးလဲဆိုတကယ်လို့တန်တရားစိတ်မဖြစ်ဘူးဆိုရင်သူကမစင်စားဘူးတန်တရားရှိတဲ့လူကမှစင်စားတယ်အဲ့ဒါဟုတ်လားဥမာဆိုတော့ဖုံးမရေလေးတစ်ခွက်ရေလေးတွေအေးလေးတွေခုချိန်မှာရာသီဥတုပူပူပြီးနေတဲ့ဖုံးကလူတယောက်ကိုရောက်ခေါ်ဒီမှာရေလေးတောက်လိုက်ပါအ
ဒီကောင်းနေဆိုဘာကောင်းတာဖြိုးရီကောင်းနေဆိုဘာကောင်းတာဖြိုးရီကောင်းလားမကောင်းလားကိုကေတုံးနေပါတော့ရှာတူရဘူးတို့ ကိုနာမည်ကြည့်တာပါလားကိုကာကူလာတို့ကိုကာကူလာတို့ကောင်းလားမကောင်းလားဘယ်လိုကွက်တီပဲဆိုဟုတ်လားဟင်ကွက်တီပဲကဘယ်လိုတော့350ကွက်တီလားကွက်တီပဲဆိုအဲ့ဒါပြောတာအဲ့ဒါကိုကာကူလာကောင်းလားမကောင်းလားပြောရင်အဖြေကဘယ်လိုဖြစ်မလို့ It depends. ဟုတ်ကလားဒီခုနကစီးကျူသမားတို့တွေးလို့နေတဲ့ပုံကိုယ်တွေသွားတောင်းရင်ဘာဖြစ်မလဲ ဝဒါကောင်းလားမကောင်းလား ဝဒါကောင်းလားမကောင်းလားဖုန်းတို့အကယ်ဒမီကြတော့သူကစာကူးရအောင်စာကူးရဘယ်လိုကိုလဲဆိုအကောဒင်တူကျောင်းဖုန်းတို့အကောဒင်တူသိပါဒီပါတဲ့ရည်ပြုတော့မယ်ဆိုအကောဒင်တူကအများကြီးသုံးတာသူမို့အင်းနဲ့အကောဒင်စ်ဝစ်အကောဒင်တူဆိုတာဘာပြောလဲဆိုတော့သူကဒီစာကူးပေကူးနဲ့ပြောမယ်ဆိုရင်ဝဒါဟာကောင်းလားမကောင်းလားဘယ်လိုပြောမလို့ကောင်းနေစာကူးကြတော့အသားမှာဝက်အသီးမှာ တရက်ရွက်မှာလက်ဖက်ကောင်းလားမကောင်းလားအကောဒင်တူတကယ်လို့ဖီလိုဆော်ဖီနဲ့ပြောမယ်ဆိုရင်ကောင်းလားမကောင်းလားအစ်ဒီပင်းစ်ဝဒါကောင်းလားမကောင်းလားအစ်ဒီပင်းစ်ဝဒါကောင်းနေဆိုတဲ့လူကိုကဲသူ့မိကသွေးတို့ကလည်းပဲတခါတည်းနှစ်ရလောက်ဖြစ်နေတာအမိကိုချစ်ပါတယ်ဆိုဝဒါကိုကောင်းကောင်းလေးသုံးသပ်သာလေးချက်ကျွေးရင် ဘာဖြစ်သွားမလို့အစ်ဒီပင်းစ်ဖြစ်သွားမလားကောင်းနေဖြစ်သွားမလားဟင်ဘယ်လိုဖြစ်သွားအစ်ဒီပင်းစ်ဖြစ်ကောင်းနေဆိုရင်သေသွားမှာပေါ့ဒါမှမကောင်းခြင်းမကောင်းခြင်းဆိုတော့အစ်ဒီပင်းစ်အဲ့တော့အဲ့လိုရှိတဲ့ခါမှာတို့ကတခါတော့ငါဖုန်းတို့အကယ်ဒမီဖီမှာတော်တော်သတိထားရတယ်ဖုန်းတို့အခြေတိုင်းသားကကလေးတွေကရီဆာ့ချ်အားနည်းမယ်နောက်ပြီးတော့ဒီသုံးသက်စီရင်တဲ့အသိဉာဏ်တွေအားနည်းတဲ့ခါက
ဒီကစာကူးနဲ့ပေါ့ကြံကူးနဲ့သူကလှုပ်တာဘုန်းတို့ဒီကမှစာပေတွေပြုစုတယ်ဆိုတဲ့အခါမှာဘုန်းတို့နားလည်ထားတာဘာလဲဆိုတော့သူကစာပေပြုစုသူကဒီဆတ်လုပ်သူကကောင်းတိုင်းကောင်းတယ်လို့ပြောလို့မရအောင် it depends ပဲသူကအရောင်ထဲမှာအဖြူရောင်ကြိုက်တယ်ဆိုသူကအဖြူရောင်ရဲ့အာသာချက်ရှိတဲ့နေရာသူကစာအုပ်တွေထဲဖတ်ပြီးတော့ကြမှာအဖြူရောင်ဘယ်လောက်အာသာချက်ရှိတယ်ဘာလဲသူကရေးမှာပဲအမဲရောင်ကြိုက်
ตะการุงาอกูสิตะการุงาต้ากาเด้ตรอซูเด้ติกองอเยติซาเลต๊อกเด้นอกตะกาลาวงะซาริเลลุเด้มิบาเปียวซะกาซุตะคุมานาไม่ท่องนาไม่ท่องนะกาจะอภิลุเด้กาลุเด้ลูกว่าดีต้าโกไอ้ม้อเนนชะเจ้เนนชะเจ้เนาะดีต้านนี้เลลุเสเวเนนชะหยังเด้ตูลุนยาจะมาซุตูว่าพะยายเตียรอเนกูบิรอตูว่าไอ้ม้อเนนชะเจ้ลุเนนชะเลซุงาต้าเด้ เมื่อเจริญดาวเดลองกระซาเลลุเดกงลงชุบบุรีมะก้องนาโซเมกงลุเดเจ้ามัสวาพยาฮอเดอาเทวนาซะบาเลนาหลุไม้กูมะป้องญิงหามิงลาผิดเดเมงกูไอ้หมอตินทาหะมิงลาผิดเจ้ามิงอกอเรนดูโบราสติเชนบ่อาเทวนาซะบาเลนาเมไอ้หมอเนเส้นมาเนญชะตัวพยาเตียเนญิเนญชะ ก็ตาเลยไปพยายามอย่างกูไปรอตู้ไปพาเปล่าเลยสุอภิเด้จุกก็รออีมัวไม่ซินနိုင်มูเด้บ่จังเลยสุญัสวาพยาขอเด้ปันฑิตาเนี่ยเสร็จเทวนาปัญญาชีก็ปี่ไว้อ่ะแม้เอ้อล่ะบดุอ่ะมันบดุอ่ะมันตาอกูบ่กูไรอากองเนี่ยหลุเปล่าลุไม่อยากกูอ้าตันอยากกูล่ะเจ้ามพุ้นนูอเกดมิตมะสุรากะ ญินดะชิดะทอดยะနိုင်စွမ်းရှိရတယ်ဒါမို့သူတို့နိုင်ငံတွေကြတော့ဘာကြောင့်ဒီမိုကရေစီအားကောင်းလဲဆိုရင်ဒီတက်ကူတို့လိုအကယ်ဒမီသမားတွေကငယ်သည်ဖြစ်စီကြီးသည်ဖြစ်စီဒီလောကကိုသုံးသပ်တဲ့နေရာမှာ philosophy perspective ကသူတို့ကဒါအားကောင်းတယ်ဒါမို့မြင်တတ်တယ်ချိတတ်တယ်အသက်ကျအာနာကျနောက် decision မလုပ်ဒါမို့သူတို့မှာဘာကောင်းလဲဆိုတော့သူတို့ကသဘောထားကွဲလွဲခွင့်ဆိုတဲ့ theory ကိုသူတို့ကကျင့်ရတယ်လို့ဖြစ်သွား ตบอรากวยเลกวยซะพุ้นโนบมาปีกตบอรากวยกวยเลลูกก็งานแน่แมดูบาผิดซอรงงายันดูผิดงานแน่แมดูงายันดูผิดตัวตรุอะอะลุเมมโมไอ้ตบอรากวยเลราโกฮาร์โมนีผิดอองลุลุยะอุมาซุบาร่อยะซาฉอบ้าซอราพุ้นโนมวยบีมายะซาฉอบ้าปอราละมะมวยเกียนปอราละมะมวยเกียนปอราละมะมวยเกียนปอนี่เดยะซาฉอบ้าอายุฉอบ้ามะมวยเกียนเนี่ยปอมะอเมกะ အချင်းကိုကြိုက်တယ်အဖေကအဆက်ကိုကြိုက်တယ်တာသမီးတွေကအချိုးကိုကြိုက်တယ်အဲ့တော့မိဘနှစ်ပါးကမင်းတို့သားတွေသမီးတွေတို့ကြိုက်တာမကြိုက်ဖြစ်နဲ့မင်းတို့ဘလို့ကောင်းနေမှမသိဘူးကွာလို့ပြောလို့ရပါမလားအဲ့တော့သူကဘာပြောလဲဆိုအဲ့ဒါကိုဟာမိုနီဖြစ်အောင်လုပ်ရအောင်သမင်းဝိုင်းမှာအဆက်တွေ့ပြီးရောဖေဖေကြီးစားဖေဖေကြီးကတော့အဆက်ပူစားတယ်ကျမတို့ကသိစားတာမဟုတ်ဘူးဆိုရင်သဘောထားမတူပေမဲ့ခုနက ตบอรากวยล้วยหนีไปมั้ยลูฮาร์โมนีไม่ผิดพูล่ะฮาร์โมนีผิดต้วยซี้เด้ปู่ต้วยซี้เด้ตู้ก็ซ้าสิจินอัสัตตุฉินจ่ายเองแลอมีเบ่โทปู่อชูต้วยเองแลตาตมี้ฤดูก็อ๋อคลีฤดูก็อชูจ่ายจ่าเลยย่อมิ้นโนปู่ซ้าสู้ยินตบอรากวยล้วยกွ่นจองฮาร์โมนีผิดมั้ยผิดฮาร์โมนีสู้ล่ะต้วยซี้ญีญูมุผิดมั้ยผิดต้วยซี้ญีญูมุผิดนายเอ้อนี่ตบอเตียฤดูก็พูโนว่าดาติอ่ะ ဟုတ်လို့ဆိုရင်ကိုယ်နဲ့မတူတိုင်းကိုယ်ရံဆိုလောကကြီးခဲ့ရောဒီအောင်ခုချရာတို့ဘုရားကြီးတွေဟောနာသွေးစီကြပါညီညွတ်ကြပါနားလဲကြပါဆိုတော့ပြောတာအဲ့ဒီရှုထောင့်နေရှိတယ်အဲ့တော့ခုနကဒေကာကပါပြောတယ်သူကတန်တရားရှိရမယ်လို့ပြောတဲ့ခါမှာသူကမြတ်စွာဘုရားတရားနဲ့ကြတော့သွားပြီးတော့တခါသဘောထားကအရှိတိုင်းအနောက်တိုင်းရဲ့သဘောထားကကွဲလွဲနေပြန်ရောဘုန်းတို့ဝိပဿနာတရားတွေအားထုတ်တဲ့ခါမှာ วิสิกิสาလို့ခေါ်တဲ့တန်တရားစိတ်ရှိရင်အဲ့ဒီပုဂ္ဂိုလ်ကမဲ့ဖို့တရားတွေမရတော့ဘူးဝိပဿနာတရားအားထုတ်ရင်တန်တရားစိတ်ကိုဖျောက်ပြီးတော့ဒီယုံနာနေရဲ့ဖြစ်စဉ်တိုင်းပဲကြည့်ရတယ်ဒီပုံမှာတန်တရားစိတ်တွေဝင်လာရင်အဲ့ဒီတန်တရားစိတ်ကကိုယ့်ရဲ့ဉာဏ်နေတိုးတက်ဖို့အတွက်မဲ့ဖို့နေပါကိုရစေဖို့အတွက်အဟံတာဖြစ်စေတယ်ခုနအနောက်တန်းသီအိုရီကြတော့ဘာပြောလဲဆိုတော့တန်တရားကိုရ
ဒီကိစ္စကိုဖုန်းကလည်းမသိဘူးလို့ပြောတာဒါမဲ့ဖုန်းကတစိတ်ထဲလို့ထင်တယ်ဖုန်းကငငယ်တုန်းကလိလာခဲ့တဲ့အရာတွေဒီတချို့ကိစ္စတွေမှာအမှားတွေဖြစ်နေတယ်လို့ဥပမာဆိုပါတော့စိတ်ကလေးဆိုပါတော့ကလေးတုန်းကစိတ်နဲ့ဒီနေ့စိတ်ဟာဒူလာမဒူလားဒါတရားတွေနားလည်ထားရင်တော့မတူဘူးလို့ပြောတာဒါမဲ့ဖုန်းကတစိတ်ထဲလို့ထင်တယ် ကလေးတို့ကခန္ဓာကိုယ်နဲ့ဒီနေ့ခန္ဓာကိုယ်တူလားမတူလားတပွားတယ်လို့ဒီလိုပဲထင်တာတူတယ်လို့ပြောတာတူတယ်လို့ဒီလိုပဲယူဆကြတာခုနဝိပဿနာတရားတွေအထုတ်တာတော့မတူတူလားမတူလား
แกมาดูบุษย์ยังไอ้ที่อยู่ริโกเล็กขังละพาลูเล็กขังมิสวาพยาฮอเร่เตียรอดีมาฮอเร่ชูนันนี่ฮะสักการณ์ไหนมาคุบพี่พี่คุบเยนี่ละเดี๋ยวมึงคนนั้นก็พี่ตัวเรื่องชูนันนี่ฮะคุบเยตัวเรื่องนั่นเรื่องชูนันที่เปลี่ยนพี่เลยเดี๋ยวมาดูบุษย์รู้เปล่าเอ้ยเล็กขังมีละแกเล็กขังเนี่ยส่วนยังพูดว่ามีคนเลี้ยงตะกุทบียาสิมีคนเลี้ยงตะกุทบีมองผิวสุดเรื่องกาวหามองผิวสุดเรื่องกาวมองเมฆก็ตัดไล่มองเปลือกก็มองไฟก็ตัดดูตามวิพีตัวเออพวกนี้ก็เอรีตัดเส้นนู้นก็ตัดเส้นขามาผิวมองผิวก็มาพามันเนี่ยน้องนี่มาตัวพามันสบายรอไม่เหมือนนี่ก็ไม่มองเมฆก็ตัดไม่ก็พามันสบายตัวนี้เนี่ยจะมันตัดผิวเลยมันนี่ขานากูเนี่ยที่นี่ขานากูอ่ะดูละเราจะพาลูกที่นี่มาลาพังเราเดียร์ละไม่เดียร์ละดูว่าเดฟเฟรนช์จะตัวอยู่ดีมันนี่ขานากูเนี่ยที่นี่ขานากูดูละไม่ดูละแกเราจะพากาตู้ตัวไปรอพังในมือด้วยเต้นลงจากตัวใหญ่เส้นนั้นมองผิวว่ามันนี่ขานากูเนี่ยที่นี่ขานากูไม่ดูหรือคนนั้นจังหนุ่มจังนั่นอารมณ์อาจจะเป็นในเรื่องวัวดูท่าเลยกูจะรู้มาดูเรื่องขานากูแต่ด่ากันมันนี่ก็มองผิวเรื่องขานากูแต่ด่าเดี๋ยวนี้จะมามองผิวเรื่องขานากูลาพันธุ์ออกพี่ป้ามันนะหรือจะเลือกพี่มันนะหรือเลือกจะเอร่าแนวด้านฟิโลโซฟีด้วยละพันธุ์สุดตัวฮอบบี้ที่อยู่ในเด็กบัวรอคุบพี่คุบพี่เรื่องสุดรอบมาดูนั่งทวีเมลูตัวไอเดนติตี้บ่ประมาณจะรอไอเดนติตี้ลูกคอร์ตัวแนวด้านจะไอเดนติตี้บ่มันนี่ก็มาบุญเดียมาเลยมิสเตอร์ไวท์มองไวท์เดี๋ยวนี้มาบุญเดียมาเลยมองไวท์ไอเดนติตี้นี่เนี่ยประมาณจะรอสกุลจูอังโมไอเดียลูกเขาบุญพอเลยไอเดนติตี้ส่วนดูดียาวมาตามาบุญนี่ก็คลีก้ามันนี่อะไรปุ๊บดูมองไวท์สุดเลยนามเนี่ยเว้ดีนี่เลยตู้ปุ๊บดูนี่เนี่ยลาพานารู้มองไวท์สุดเลยมีเนี่ยลาพานาพุทธศพีอัลลัลจำมุตุวะพยายามที่จะรอดีกูลีลาตรงนั้นจะเข้ามาแนวทางนั้นเองก็ท้าวไม่มีท้าวไม่มีเนี่ยเข้ามาทุ่มมีเนี่ยเอาไซด้าเนี่ยอินไซด้าด้วยขวาแต่ช้าดีเว้ยแต่การุ่งอันนั้นก็ยังได้เดียวกันพม่าพิวลาพิโรเชียงพิวเมงลาวลาลีลาแล้วที่กูยังเลี้ยวบีเด็กเข้ามาเช่นในกูนี่ตาอยู่เลยคนนี้เช่นในตาอยู่เลยกูยังวบีเด็กกับโรงลีเนี่ยติงอันลูบีเด็กกับเมียนี่พิโรเยี่ยจ้าเยี่ยจ้าละข้าจ้าแนวเดินนั่นเดียวกับพายุเลยสุดรอตู้ใหญ่จริงกูเนี่ยก็ชิลล่าสวาสดตากลีกูพูนโอจีดีก็มอนสตรีไลฟ์นี่เนี่ยตาอีจริงกูเนี่ยเนี่ยสวยทุกตัวเลยด้วยวันนี้ลุงลูกงูราเด็กแล้วแนวเดินนั่นลูกด้วยขอแล้วมันละมันมันเด็กแค่พี่เสียงอ่ะบารู้งาเด็ดเดียวดีคลีกูเชื่อพี่วูด้วยมันละที่นี่เราพี่ป้าพี่ดูอ้อมยิ้มวันตาลุงลูกจาระกะวันตาปีติเมียีตุเทนาบารุวันเนตโตกะเมียีดูละวันตาปีติเมียีเนี่ยวันเนตโตกะเมียีดูละมาดูถ้าตัวอัลลูมีนะถ้ามาตัวออสไซราเรียพูนุบมาบีกุมีนะตัวไม่มีไหนเนี่ยยาเรียมีอะไรสิอุมาลีพิอบยามเอสุเอมายนอร์ดีไรมายจอร์ดีไรลูเนสุลูมิอาสุพิอัตนะดูเนี่ยสิลูกมีอาสุพิจารณาสุราบาลเลยสุราลูกมีอาสุพิเดะในงานนั้นเองก็คงลูกพี่พี่ส่งตรงสี่นี่พี่รอลูกเนี่ยสิบอกมาพูนว่าเนี่ยก็ท้าลูกเป็นเดินไปได้ไม่เบื่อวุ่นวายเนาะท้าตู้ลูกคนอื่นส่งเสริมเนี่ยลูกเบื่อลูกยากกูว่าพูนว่าลูกมีอาสุเลยยากที่ยากได้ไม่ยากบุรีตัวมันไม่ยากหรอกมั้งท้าวนั่นเลยอ่ะไอ้รอกูจะไปลูกมีเรื่องมาเลี้ยงชาลูกพารู้สิ่งตัวภูมิปุถุราชนายงามกูจะไปเรื่องลูมิโอไอ้ลูมิโอก็นายงามกูจะไปเรื่องลูมิโอพี่เดียวจะที่ใต้ที่บาริเวลุชิงตัวที่เป็นเซนฟิฟตี้เป็นเซนชอบไปอ่ะเพราะฉะนั้นสุดมันเลยลูมิโอโลกอเรนายงามกูจะไปเรื่องลูมิโอก็ที่นายงามกูจะไปอยู่ท่าลูไอ้ไรชีมาจอร์ดีไรชีมันนอร์มาจอร์ดีไรลูมิอาซูชีละพูนอบีมาว่าใต้ที่บาริเวลุประมาณลูมิโอชอบไปละเราชอบไปละมาปีเช่นลูมาปีราบอมาปีไหนลูมาปีราบเขาบุล่ะไอ้ราชาเราตัวด้วยขอดคู่ว่าสันติเสียมีอาชีพแต่เมื่อตรู้แนวใดในมาก้า
ဒီ politics ပဲဖြစ်ဖြစ် education ပဲဖြစ်ဖြစ် business ပဲဖြစ်ဖြစ် तू ကပြောနိုင်အားရှိတဲ့အလေးအကျင့်တွေကိုကျောင်းတော်တွေကကျောင်းနေတွေကခလေးတွေကို training လုပ်ပေးလိုက်တယ်ဒါမှမဟုတ်သူတို့မှာအားနေတယ်အတာတယ်ဆိုတာသူတို့မှာမရှိဘူးပြောစရာရှိရင်ပြောမှာဘယ်လောက်ပြောလဲဆိုသူတို့နိုင်ငံတွေမှာသိရတယ်များဆိုဥမာဆိုပါတော့ရှိရကားပေါ်နေပြီးတော့မုန်နေပါးစားပြီးတော့ပြစ်ချတယ်နောက်ကလူကမြင်ဒီကားနံပါတ်နဲ့911ကိုတိုင်းလာဟိုဒီကားနံပါတ်ပေါ်ကလူကမိုက်တွေပြစ်ချခဲ့ပါတယ်ဆိုသူတို့ဒီလိုတိုင်းပြည်အသိစိတ်ရှိတာဘုန်းတို့ပြည်မှာတော့တက္ကသိုလ်ကျောင်းထဲလေခုနလိုက်ကြည့်တာမိုက်တွေကလည်းအများကြီးအဲ့ဒါဘယ်သူကောက်မှာလို့ဘယ်သူကောက်ပြောမယ်ဆိုအများကြီးအဲ့ဒါမျိုးတွေရှိတယ်အဲ့တော့ဒီအဲ့ဒီ thoughts ဆိုကဒီလိုတွေးတာပေါ့တွေးပြီးတော့သူက idea တွေဖြစ်လာဟာဒါတွေဘသူများအားနေချက်ဖြစ်လာလဲသူများနိုင်ငံလဲလူတွေပဲကိုယ်နိုင်ငံလဲလူတွေပဲဒီမိုက်တွေကဘာလို့ရှုပ်နေရသလဲဟောစဉ်းစားပြီဒီတက္ကသိုလ်ကျောင်းသူကျောင်းသားတွေက academy မှာစဉ်းစားပြီးတော့နောက်ဆုံးတော့ ideology ဆိုတာဖြစ်လာတယ်ဒီအတွေးခေါ်တွေကိုပေါင်းစပ်တဲ့ပညာရပ်တစ်ခုဖြစ်လာ ideology ideology ဆိုတာဒီထဲမှာသူတို့ပြောတာ ideology is a set of opinion or belief of group or individual ideology ဆိုတာတဲ့ဒီအတွေးခေါ်တစ်ခုသို့မဟုတ်ယုံကြည်မှုတစ်ခုပါပဲတဲ့တဦးတယောက်ရဲ့အတွေးခေါ်ပဲဖြစ်ဖြစ်တို့မို့လူအများစုရဲ့တွေးခေါ်ပဲဖြစ်ဖြစ်အဲ့ဒီယုံကြည်မှုကို systematically set up လုပ်ထားတာစုပေါင်းထားလိုက်ခြင်းက ideology ဖြစ်တာအဲ့တော့အဲ့ဒီ ideology ကို तू ကတော့အများကြီးသုံးလို့ရတယ် ideology ဖြစ်လာပြီဆိုရင် तू ကဘာဖြစ်လဲဆိုတော့ဒီ ideology refers to the set up political belief system or set up idea of the characterized particular culture ယဉ်ကျေးမှုနိုင်ငံရေး business ဒါတွေအလုံးကိုသူက ideology ဖြစ်လာတယ်အဲ့တော့ဘုန်းတို့တက္ကသိုလ်ကျောင်းတွေက academic ဖြီးတွေကတိုင်းသူပြည်သားကိုကိုးစားပြုထားတဲ့ဒီအတွေ့အခေါ်တွေအားနေချက်အန္တရာယ် stronger weaker နောက်က significance insignificance ဒါတွေနဲ့သူကနိုင်ရှင်ပြီးတော့ decision များများမလုပ်ဖဲနဲ့တိုင်းပြည်အတွက်ဘာတွေကိုအကောင်းတွေကိုပြုပြင်နိုင်မလဲဆိုတော့ဒီအတွေးခေါ်တွေယူရတာအဲ့ဒီမှာကြည့်အဲ့ဒီမှာ political ideology ဆိုပြီးတော့ရှိတယ်အဲ့ဒီကဘာပြောလဲဆိုတော့ political ideology can be proposed by dominant class of society such as elite to all the members of society သူတို့ဘာပြောချင်လဲဆိုတော့ဒီ politics တို့ business တို့ education တို့ဆိုတာကဒီအားများတဲ့ပုဂ္ဂိုလ်ကနေပြီးတော့သူမို့အများစုကနေပြီးတော့ဓာတ်တွေကိုလက်ခံတည်ပြုပြီးတော့ဆုံးဖြတ်တဲ့သဘောပေါ့ဘုန်းတို့ academic ဆိုလဲဒီ professor ကြီးတွေပမောက္ခကျုပ်တွေပမောက္ခတွေကိုစုစည်းပြီးတော့ system တစ်ခုကိုနှိုင်းချရင်ဓာတ်ကိုအကောင့်တဲ့ဖော်နိုင်ရမယ်ဒါဆိုကိုယ့်ရဲ့ education က up level ကြီးမြင့်တက်လာအဲ့လိုမှမဟုတ်ဖက်နဲ့ဘာပဲလုပ်လို့လက်မခံနိုင်ဘူးဆိုရင်တော့ education level ကရှေ့မတက်နိုင်ဘူး။ဒါမှမဟုတ်သူတို့နိုင်ငံတွေကအဲ့ဒီလိုအတွေးခေါ်တွေကိုယူတဲ့အခါမှာဒီမှာအတွေးခေါ်နှစ်ခုဖြစ်လာ။ဘုန်းတို့လူမျိုးတွေကအရေးချင်းသည်ဟိုမအရေးချင်းသည်အရေးအတွက်တကောင်းတယ်ဟုတ်ကလား။ဘာပြောတော့ဗမာစကားပုံမှာအရေးချင်းသည်အရေးအတွက်တဲ့ပို့ပြီးတော့တန်ဖိုးရှိတယ်။ကဲပြောကြည့်ပါဦးဗါတယ်တော့တမိုးရှိတယ်အဲ့ဒါမှန်လား it depends ဘာကြောင့်လဲဆိုတော့ဘလူနီယာမှာအရေးချင်းဟာအရေးတွက်တဲ့ပိုကောင်းတက္ကသိုလ်မှာဆရာတွေတရာလောက်လိုတယ်ဆရာတရာက80လောက်ကအရေးချင်းမရှိဘူး30လောက်ကတော့တကယ်ကိုထောင်းတောင်းပြီးအရေးချင်းရှိတယ်ဆိုရင်ပမောခချုပ်ကဘယ်ပုဂ္ဂိုလ်ဘယ်ဟာမျိုးကိုရွေးမထင်တော့အရေးချင်းရှိတဲ့ပုဂ္ဂိုလ်တွေကိုရွေးမှာဒါသည် quality is better than quantity ဥပမာဆိုပါတော့စစ်မျက်နှာကိုဖြတ်မဲ့ပုဂ္ဂိုလ်တွေဆိုရင်ခြေထောက်ကိုတိုက်မယ်တနက်မှာကောင်းကောင်းမပြတ်တဲ့စစ်သား1000နဲ့စာရင်တကယ်ကိုတိုက်ရခါရရှိတဲ့စစ်သား200 300ဆိုဘယ်သူရွေးမလို့200 300ကိုရွေးမယ်ဒါကွန်မန်ဒိုလို့ခေါ်တယ်အရေးချင်းရှိတာဒါကြတော့
quality is better than quantity. Daga dilo phiri ma quality wo yue da. Dai mae phone no aku khit tou ni de democracy chin thong ya tou ni de lut daw ri ma so yin boun ne twa da. Boun ne twa de kha ja ba phit le so lo lut daw ma 664 boun shi de so yin yauri de ku a song phya yin 900 ga bo lut de 164 yauk ga bo ma lut bu so yin be ha nai ma lo nyaya nai ma era jaro baro quantity is a better than quality jom tu quantity ri ko ai niya ma tou na da anaw dai philosophy ri quantity quality ko niya dai ma a tou win ne lo pyo lo mya bu tichu niya ma quantity ye a yi twet ga aku khe ma tou ni de a ya a lo ha boun ne lou da be quantity ga che dan yauk daw jom ai ri ya ri ko na le ya le phone no academy ga niya dai ha jom mu ဒါဝမှန်တယ်ဒါဝမှားတယ်ပြောလို့မရဘူးဘာလို့အဖြေက it depends ဟုတ်ကလားတချို့နေရာမှာ quality is better than quantity တချို့နေရာမှာ quantity is better than quality it depends ဒါမှမဟုတ်သူအနောက်တိုင်းရဲ့အတွေးခေါ်နဲ့အရှေ့တိုင်းရဲ့အတွေးခေါ်ကသူက public life မှာ public နဲ့ private life မှာသူကစိတ်ဝင်စားစရာကောင်းတယ် public ဒီပြည်သူလူထုရှေ့မှာသူအများစုနဲ့ private ကိုယ့်ရဲ့တကူရေပေါ့လေပုဂ္ဂိုလ်ရေးရဆိုင်တာတွေသူတို့ကအတွေးခေါ်တွေကမတူဘူးဥပမာဆိုတော့ဘုန်းတို့နောက်တိုင်းတက္ကသိုလ်တွေမှာဆိုရင်မိန်းကလေးတယောက်ကိုတက္ကသိုလ်ကျောင်းသူလေးတယောက်ကို you are very beautiful လို့ပြောရင် you are very today look today you looks very beautiful ပြောရင် thanks လို့ပြောတာသူ့ကိုလှတယ်လို့ပြောတဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောတာဘုန်းတို့ဒီအရှိတိုင်းတက်ကသူမှာကြားဘူးတာပဲဒီနေ့နေပို့ပြီးတော့လှသလိုဖြစ်တယ်ဆိုရင်ပါကြိုးသွားကြတယ်ဟုတ်ကလားလူများဘလူအစားမျိုးထင်နေရတယ်ဘလူတော့သူတုံ့ပြန်တာကို negative လာခုကြတော့ thanks ကျေးဇူးတင်ပါတယ်ပြောတယ်ကဲမင်းကလေးတွေလှတယ်ပြောရင်ကြိုက်လားမကြိုက်လား private ကြတော့ကြိုက်တယ်ဗျာနင်ဒီနေ့ဝတ်လာတာလေးတိတ်လှတယ်ဆိုနှစ်ကိုကြားပြောတာ private ဆိုတာနှစ်ကိုကြားကြသဘောကြလားမကြောက်ဘူးလားကိုလှတယ်ပြောရင်it depends ကဲခုနကကျတော့ public life ဖြစ်သွားတာဟုတ်အများရှိမှကို you looks very beautiful ဒီနေ့နင်ကြည့်ရတာတိတ်လှသလိုပဲပြောရင်အများရှိကြတော့သူ့ကိုရှစ်အောင်ပြုသလိုစော်ကားသလိုဖြစ်တဲ့အတွက်ကြောင့်သူမကြိုက်ဘူးကြောင့် private နဲ့ public ကလည်းတချို့နေရာမှာ it depends ကွဲသွားတယ်ကြောင့်သူတို့နိုင်ငံမှာကသူများရေးမဆက်စုဘူးဟိုဘက်အိမ်မှာဘလူးလူနေတယ်ဆိုတော့ဒီဘက်အိမ်ကမသိဘူးနောက်တစ်ခုကနိုင်ငံသားတယောက်အသက်60လောက်ရှိတဲ့ပုဂ္ဂိုလ်အုတ်ထုတ်ကိုနောက်ကရှာနောက်ကိုတန်ပြီးတော့ roller skate လုပ်နေလဲဘယ်သူမှဘာမှပြောဘူးရှေ့တိုင်းလာဆိုဘာပြောမလို့ဒီဖိုးကြီးဘာပြည့်မလို့အဲ့ဒါပဲအဲ့ဒါ private နဲ့ public ကိုမကွဲသေးတော့အဲ့ဒါ education ကအဲ့ဒါတွေကိုကွဲအောင်ပြောရမှာအဲ့ကြည့်အဲ့တော့အဲ့လိုအနေအထားမျိုးတွေကိုဖိုးတို့ကသူတို့က academic ဖြည့်မှာဒီတက္ကသိုလ်ကျောင်းသူကျောင်းသားတွေကိုသူကဒါတွေကိုသူကဝေဖန်နိုင်အောင်စမ်းသပ်နိုင်အောင်ဆုံးဖြတ်နိုင်အောင်ဒါမျိုးတွေပြောတော့တရားမို့ဘုန်းတို့နိုင်ငံကောင်ဆောင်လည်းပြောဥပါတယ်တက္ကသိုလ်ကျောင်းသားတွေကျောင်းသူတွေဆိုစာသင်ခန်းထဲမှာ 50% ပညာရည်တွေကိုသင်ရပါတယ်အဲ့သင်ညာပညာသင်ရမှာလည်းပဲဘာဖြစ်လဲတွေးခေါ်မျှော်မြင်တတ်တဲ့ critical thinking ပေါ့ analytical thinking ပေါ့ analyze လုပ်နိုင်တာတို့ criticize လုပ်နိုင်တဲ့အနေအထားမျိုးတွေကိုတက္ကသိုလ်ကျောင်းသားဆိုတာဒီပညာတွေကိုများများသင်ရမှာဖုန်းလူကြက်တာမှတ်တာတွေက high school မှာဆက်နေလုံးလုံးကြက်ခဲမှတ်ခဲ့ပြီမပန်းသေးဘူးလားအခုလဲပါတော့နော်အညာပြောပြောရင်တော့ကြက်ရတော့အောက်ပြောပြောရင်တော့ကြက်ကတော့ဟုတ်ကလားရန်ကုန်သားတွေပြောရင်တော့ကြက်ကတော့ခုလဲကြက်ကတော့မယ်မဟုတ်လားနောက်နေ့ရောဘဲကတော့မယ်ဖြစ်မှာပဲအဲ့ဒါလေးတွေရှိပါတယ်အဲ့တော့ဖုန်းကအဲ့ဒီဒီဘုရားဘာသာတွေရဲ့ရှုတော့ဖုန်းတို့ဘုရားဘာသာခုနတတိကုဆရာတော်ဘုရားကြီးခေါ်သွားတဲ့တရားတွေကတကယ်ကိုအနှစ်သာရတွေပါအလုံးဖျားရှင်တွေခေါ်ထားတဲ့တရားသီလသမာဓိပညာ all the Buddha's teaching မကောင်းမှုတွေမပြုနဲ့ကုသိုလ်ကောင်းမှုတွေကိုအများပြုအောင်ကြိုးစားစိတ်ကိုဖြူစင်အောင်ထားတဲ့အဲ့တော့အဲ့ဒီစိတ်ကိုဘယ်လိုဖြူစင်အောင်ထားမလဲဆိုတဲ့အတွေးခေါ်တွေကိုဘုန်းတော်အဲ့ဒါတွေကိုစဉ်းစားရတယ်အဲ့တော့ဘုန်းတို့ဒီအနောက်တိုင်းတွေးခေါ်နဲ့အရှေ့တိုင်းတွေးခေါ်လေးကွဲတာလေးတစ်ခုကိုဘုန်းပြောပြရမယ်ဘာလို့ဆိုအချိန်လက်စီကနေနေသူတို့အနောက်တိုင်း philosophy မှာ
utilitarian design structure. Yojidamo, utilitarian design. Utilitarian design theory concept ka ba le so ro the greatest happiness of greatest number. Lu yawu de tuku wo pyu lou yin ne. Lu a mya su a chou shi me so yin da shit tu tu lou de ne. Thru wa de lo myin la. Uma so ba ro thru upama le tuku pe tha la. Utilitarian design theory ka greatest happiness of greatest number. Tu ba upama pe tha le so ro the tree deal de 1 billion tan ta thong jwe wa de the tree deal ti twa de da mai tu ta ngai le tu ta le ngai ngai le be chang ngai a ra wo shi ni nga pi lo di ta le chi pi yin 16 ni jaw yin tu ye tan ta thong ko lwet pi ba so pi lo sa jut sa ra ni ne tha pi lo tu a ti twa sha shi ni ne tha ga de a ro tu ta le ya a ywe myauk khin ma ma kaung ne lu de ne paung ne taw sa mu ye de မကောင်းတာတွေအကုန်လုပ်တယ်။လောင်ကစားတွေလုပ်တော့အဲ့ဒီခုရှင်းနေကြီးကသူစဉ်းစားတယ်။အော်ဒီငွေတွေဒါဒီကောင်းတာပေးလိုက်ရင်တော့တဲတဲ့ရေသွင်းသလိုဖြစ်တော့မှာပဲ။မိတဲ့ဟိုဓာတ်စီလောင်သလိုဖြစ်တော့မှာပဲ။အဲ့တော့သူ့ကိုမပေးဘဲနဲ့သူတို့မြို့ရွာမှာလူနေတဲ့ high school ထက်တန်းကျောင်းတွေကိုစောက်လိုက်တယ်။ဆေးရုံတွေကိုစောက်တယ်။ဘာတွေစောက်တော့ ထက်တန်းကျောင်း စောက်တယ် ဆေးရုံတွေ စောက်တယ် college စောက်တယ် အဲ့တော့ အဲ့ဒီ အကြက လူတွေ အကျိုးရှိလား မရှိလား အကျိုးရှိတဲ့ အတွက်ကြောင့် အဲ့ဒီ ရှင်းနေကြီးရဲ့ လုပ်ရသည် မှန်လား မှားလား မှန်တယ် ဟုတ်လား အဲ့ဒါ decision ပါသွားပြီ ပါတော့ it depends ကဲဟုတ်ပြီ ဒါ မှန်တယ် လို့ ဘုန်းတို့ lecture ဆိုရင်တော့ လက်ညှိုးထောင်ခိုင်းမှာ အခုတော့ အဲ့လောက်ထိ အချိန်မပေးနိုင်ပါဘူး ကဲ မှန်တယ်လို့ဆိုလို့ရှိရင် ဘုန်းတို့ရဲ့ Buddhist ethics မှာ Buddha's teaching မှာ purify the mind စိတ်ကိုဖြူစင်အောင်ထားရမယ် မကောင်းမှုတွေမလုပ်ရဘူးဆိုတဲ့နေရာမှာ အာဒိနာဒါနာ ဝေရမဏိ သူများပစ္စည်းခိုးတယ်ဆိုတာ မသိအောင်ခိုးတာလဲခိုးတာပဲ အနိုင်ထက်ပြည့်ခိုးတာလဲခိုးတာပဲ စာကျုပ်စာရမ်းလေးလဲလှည့်ပြားခိုးတာလဲခိုးတာပဲ တဲ့90နှစ်ပြည့်ခိုးတာလဲခိုးတာပဲ ဆိုတော့ ခုန ရှင်းနေကြီးရဲ့ လို့ရသည် အာဒိနာနာက မြောက်လား မမြောက်လား မြောက်တာပေါ့ အဲ့လိုဆိုရင် ပဏာတိပါဒ အရိနာဒါန Buddhist ethics ရာ ကိုကျင်းသိက္ခာရာ သူများပစ္စည်းကို နိုင်ထက်စီးနင်းမဲ့ဖြစ်ဖြစ် လူယူလိုပဲဖြစ်ဖြစ် စင်းအင်းနေပြောင်းလိုပဲဖြစ်ဖြစ် မသိအောင်ပြုလိုပဲဖြစ်ဖြစ် ဘာမြောက်နေလို့ ခိုးတာမြောက်နေလို့ အရိနာဒါန မြောက်နေလို့ တကယ်လို့ तू က အရိနာဒါန မမြောက်ချင်မှု မဖြစ်စေချင်မှု ဆိုတော့ အဲ့ဒါလေးကို သွားပြီးတော့ तू အကြံဉာဏ်ပေးလို့ရ ခုသာ မင်းမလည်းပတ်စံနေအများကြီးရှိတာကွာ တို့ရကကလေးတွေမှာတော်တော်ဆင်းရဲပါတယ်မင်း high school ကျောင်းတစ်ကျောင်းလောက်ဆောက်လိုက်ရင်မကောင်းဘူးလား ဟာဘာပိုက်တင်တော်ရင်လဲလိုးလိုက်လေးဆိုရင်ဒါဘာရတော့ agreement consent သဘောတူ ဟာတို့ရကကဆေးရုံလည်းမရှိဘူးကွာ မင်းတို့ရွာမှာဆေးရုံမရှိဘူး တို့မြို့မှာဆေးရုံမရှိဘူး မင်းဖိုးသားသဘောတူလားဆောက်လိုက်မယ်လေးဆို ဟာဆောက်ချင်လဲဆောက်လိုက်လေးပေါ့ ဆောက်ပြီ တက္ကသိုလ်ကျောင်းတစ်ခုဆောက်ပေးပါ ဆောက်ပြီးရင်ကောင်းတယ် မင်းပညာရတာပေါ့ကွာ ပညာဒါနပေါ့ပြောရင် तू လောဘလားလို့ပြောရင်တော့ဘာဖြစ်တော့နှစ်ဖက်ဟိုဘက်လည်းအပြည့်မညီဘူးဒီဘက်လည်းအပြည့်မညီဘူးခိုးရလည်းမရောက်ဘူးယူတလီတီရနေစင်းအရာအများလည်းအကျိုးရှိတယ်မကောင်းဘူးလားအဲ့တော့ဖုန်းတို့ကအဲ့ဒီလိုကြက်တဲတဲ့နှစ်ဖက်ကိုဒီလမာလို့ခေါ်တယ်ဒီဘက်ကိုဒီဘက်ကအမှန်တရားကိုမှန်တယ်လို့ယူဆလာရင်ယူတလီတီရနေစင်းကို the greatest happiness greatest number လူအများစုအကျိုးကျေးဇူးဖြစ်ထွန်းတယ်ဆိုရင် လုံးတဲ့နေဆိုတဲ့ယူဝါဒဟာ ဘုန်းတို့ဗုဒ္ဓဘာသာသဘောအရာ သူများပစ္စည်းကိုမတရားယူခြင်း နိုင်တဲ့စီးခိုးယူခြင်း စီးရင်လေယူခြင်း အာနာဖြင့်ယူခြင်းစသည်တို့ဟာ အရိနာနာကမြောက်တယ်ဆို ဒီနှစ်ခုဟာ တစ်ခုနဲ့တစ်ခု contrary ဆန့်ကျင်မဲ့ဖြစ်နေတယ် အဲ့ဒါကို ဘုန်းတို့က Buddhist ethics က ဒါကိုမြင်နိုင်ရမယ် ဒါပညာပဲ academic ပဲ education ပဲ ဒါမှမဟုတ် Buddhist ethics ကတက္ကသိုလ် level မှာတော့ သိတယ်လား မသိတယ်လား သိတယ်နဲ့ ကဲ အဲ့လိုဆိုရင် ဖုန်းဘွတ် တနအိအချိန်ရတယ် အခု 4 နာရီ ထိုးသွားပြီ အဲ့တော့ အားလုံး ဒီ Buddha's teaching ပေါ့ ဖုန်းဘွတ် Buddha's teaching မှာ comparison လေး ထည့်လိုက်တော့ Buddha's teaching လို့ တက်တက် ပြောရင် ဖုန်းဘွတ် ဒီ ပိဋက သုံးပုံ ထဲက ဘောင် စီးရီး ပဲ ထည့်ပြီးတော့ ပြောရမှာ ပေါ့ အခုတော့ နည်းနည်း လေး ဘောင် လွန် မသွားဘူးလား ဘောင်လုံးမသွားဘူးလား comparison လို့တော့ဘောင်လုံးလားမလုံးလားအဲ့တော့ဘောင်လုံးတော့ကောင်းလားမကောင်းလား
It depends for no, it depends for Hogala. Tieni Chili to Kuro Yao Yuga, now Dinana me, Penelebio, it depends, Hogala. It depends, Eradi, it depends, a chinibo mudide, Hola. It depends, Sagalio, Tibiro, Ketieni, Conatri Serapia, Hojare, Tiaro Ridi, Lilin Nene, Yuavi, Ponoaro, the Kissania, Academy the Boya, Chimmy Dunda Bungu, Timbiavare, Alu Jonu Jonari. Kerana mimpinya ya tigo, cerdan jajah di Yunani biro, tajuk tajuk di juta tanah itu, sambil menjawab.